ကတော့10နှစ်ရှိပါတယ်ကိုကကျောင်းကတော့3နှစ်တက်နေပါတယ်ငယ်လေးကတော့2နှစ်ပဲရှိပါသေးတယ်ကျောင်းမတက်ရသေးပါဘူးဒါစုကတော့အကုန်လုံးပေါင်း6ယောက်ရှိပါတယ်ပြီးခဲ့တဲ့3လပိုင်းတော့ငရင်လေးတုတ်ခဲ့တဲ့အတွက်သမီးတို့အိမ်ကြီးလည်းအကုန်လုံးပြိုခဲ့ပါတယ်ခုရွာစီစဉ်ပေးတဲ့အကန့်မှာပဲသမီးတို့6လောက်နေထိုင်ခဲ့ရပါတယ်ခု official ကလုံစီဝါရေးအတွက်ထောက်ပံ့ပေးခဲ့လို့သမီးတို့လေအိုးတွေပါလည်းအကုန်လုံးပြောင်းဝင်နိုင်ပါတယ်ပြောင်းဝင်နိုင်ပြီးတော့ခုသမီးဆောင်ငယ်တွေရောကားတွေရောအကုန်လုံးလေထိုးချပါပြန်ပြီးတော့လုံနိုင်ခဲ့ပါတယ်စီဝါရေးလည်းပြန်ပြီးအဆင်ပြေလာပါတယ်ပြီးခဲ့တဲ့နှစ်ကငလင်းတော့ကတော့ကျမတို့ခက်ခဲတွေတော့ရှိခဲ့တာပေါ့နော်လုပ်ငန်းတွေလည်းရဆိုင်တော့ဝင်ငွေလည်းခက်ခဲဖြစ်ခဲ့ပါတယ်အိမ်လည်းနည်းနည်းပါးပါးထိကြိုက်သွားတော့ရွာအပြင်ကွင်းပြင်ဘက်မှာသွားရှောင်နေရတာပေါ့ရင်းတော့ကတော့ဒီဆက်ချချတာပေါ့နော်သူများအိမ်မှာသွားလုပ်ခုတာပေါ့အဲ့တော့ကတော့တနေ့ကို1000လောက်ပဲရတယ်ခုတော့ကိုယ်မှာပဲကိုလုပ်တာဆို1000ကျော်1000ခွဲလောက်တော့ရပါတယ်ရင်းတော့တဲ့ဆိုင်တော့ဆင်ပြေသွားပြီမှာပေါ့ပြီးရှင်ကနေမှာစီးပွားရေးလုပ်ဖို့ထောက်ပံ့ပေးလို့ချီချားဆက်လေးကိုလိုက်တယ်ပေါ့အိမ်မှာပဲဆိုကိုယ်မှာပဲကိုယ်ဆိုတော့ဆင်ပြေပါတယ်အားလုံးစစရရကလေးတွေလည်းကြောင်းသိမ်းတွေလည်းဆင်ပြေပါတယ်လူကြီးစစ်ကန်လေးပေးသည့်အတွက်ကျမတို့တော့အများကြီးထောက်ကူပြုပါတယ်။သုံးရည်တောက်ရည်အတွက်လည်းအများကြီးထောက်ကူပြုပါတယ်။ဒီလိုလည်းအများကြီးတင်ပါတယ်လို့